အားလုံးပဲမင်္ဂလာပါဒီနေ့ဂိမ်းလေးတစ်ခုဖန်တီးကြအောင်ဘာဂိမ်းဖန်တီးမှလဲဆိုတော့ဘောလုံးလေးကလိမ့်လာရင်ခွေးကခုန်ကြုံမယ်ပေါ့နော်အဲ့ဒီဂိမ်းဖန်တီးကြအဲ့တော့ဒီချောင်းလေးကိုဖြုတ်လိုက်မယ်အဲ့တော့ဒီမှာဘာရွေးမယ်ဘာရွေးမှလဲဆိုတော့ခွေးနဲ့ဘောလုံးနဲ့ရွေးမယ်အဲ့ဒါရင်ခွေးတစ်ကောင်ယူမယ်ဒီဘောလုံးဒီဘောခေးခွေးနဲ့ဘောလုံးနဲ့ရပါအဲ့ဆိုရင်သူ background ယူမယ်နောက်ခံ background ယူမယ်ဆိုရင် backdrop ရှိရဲ့တစ်ချက်နေမယ်အဲ့တော့ blue sky ယူမယ်ဒီကတော့ဒါရိုးရှင်းမယ်မြင်လာအောင်လို့ blue sky ပဲယူလိုက်မယ်နော် okay အဲ့တော့ဒီဘယ်လို game လုပ်မှာလဲဆိုရင်ဒီဘောလုံးကဒီကနေပြီးတော့ဒီဘက်ကိုအမြဲယူနေမယ်ပေါ့နော်ရွေးလာတဲ့အချိန်မှာခွေးကခွေးနားရောက်ရင်ခွေးကခုန်မယ်ဘောလုံးကဒီဖြတ်သွားမယ်ခွေးကပြန်အောင်ပြန်ဆင်းဘောလုံးစရိုက်လိုက်နေမှာပေါ့နော်အဲ့ဒါကိုအဲ့ဒီ game ကိုဖန်တီးမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးဘောလုံးကိုကုတ်တင်ရင်စာရအောင်ဒါဘောလုံးကရွေးမှာဆိုတဲ့ကြောင့် motion ဆိုတဲ့ block ကိုသုံးမယ် okay motion ဆိုတဲ့ block ကိုသုံးမယ်ဆိုတော့ဘောလုံးကဘယ်ကနေရွေးမှာလဲဆိုတော့ဒီနားကနေပြီးတော့ဒီဘက်ထိပ်ကိုရွေးမယ်အဲ့ဒါဆိုရင်ဘောလုံးကိုရွေးမဲ့နေအောင်သတ်မှတ်ပေးရအောင်အဲ့တော့ဘောလုံးကဒီနားမှာ8 mat 2 2 227နေပြီးတော့ y တန်ဖို့ -143 နေရာနေပြီးတော့ရွေးမယ်အဲ့ဒါဆိုရင် go to x ဆိုတဲ့အမှတ်ကိုရွေးမယ်ပေါ့နော်အဲ့တော့ go to x အမှတ်ကိုဒီဘောလုံးကိုတန်ဖို့နေရာမချဘဲနဲ့ဒီ go to ဆိုတဲ့အမှတ်ကိုအရင်ရွေးမိရဆိုလို့ရှိရင်ဒီကုတ်တင်ဒီနားနံပါတ်ကိုကပြောင်းပေးရမှာအဲ့တော့ဒါကိုအရင်ရွေးကြည့်မယ်အဲ့တော့ဒီအရင်တော့ဒီ go to ဆိုတဲ့ block ကိုအရင်ရွေးလိုက်မိတယ်ဘောလုံးကိုပြီးတော့မှနေရာချရအောင်ဒီနားကနေစပြီးရွေးမယ်ဆိုပြီးနေရာချလိုက်ရောချလိုက်ကြတော့ဘယ်ဖြစ်သွားလဲဆိုတော့ဘောလုံးကလက်ရှိနေတာက8တန်ဖို့229 y တန်ဖို့ -143 ဆိုတဲ့နေရာမှာရှိနေတာ100-143ဆိုတဲ့နေရာမှာရှိနေတာဆိုတော့ဒီနားမှာဒီတန်ဖို့ကပြောင်းမသွားတော့ဘာလို့ပြောင်းမသွားလဲဆိုတော့ဘောလုံးနေရာမရွှေ့ခင်ကိုက block ကိုအရင်ယူလိုက်လို့အဲ့တော့ကိုယ့်ဘာသာကိုပြန်ပြီးတော့ရိုက်ထည့်ရမှာအဲ့လိုရိုက်ထည့်ရလိမ့်မယ်အဲ့တော့မရိုက်ထည့်ချင်ဘူးဆိုလည်းရတယ်မရိုက်ထည့်တာပိုးလွယ်တာပေါ့နော်အဲ့တော့ဘောလုံးကိုကိုယ့်ဘာသာကိုလိုချင်တဲ့နေရာကိုချလိုက်ပြီးသွားလို့ရှိရင်ဒီဘက်မှာကိုတူဒီဘက်မှာတစ်ခါတည်းပြန်ပြီးတော့ပြောင်းပြီးသားဒီမှာ8တန်ဖို့227မှာရှိတယ်ပေါ့8တန်ဖို့227ဟုတ်ဆိုရင်ထပ်ပြီးပြောင်းကြမလို့တော့အဲ့တော့ဒီဘောလုံးကိုဒီဘက်တိတ်ကနေပြီးတော့ဒီဘက်နေရာကိုရွေးချင်တာ sorry ရွေးမယ် okay အဲ့လိုရွေးမယ်ဆိုတော့ဒီနားမှာဘာကိုသုံးမှာဆိုတော့ glide ဆိုတာသုံးမယ်ဒီ glide ရွေးမယ်ပေါ့နော်ဘယ်ကိုရွေးမှာလဲဆိုတော့8တန်ဖို့ -226 ကနေ 226 y တန်ဖို့ -144 ကိုရွေးမှာပေါ့အဲ့တော့ဒီနားကကုတ်တင်လေးကဘယ်လိုလဲဆိုတော့8တန်ဖို့229ကနေပြီးတော့8တန်ဖို့အနှုံး226ထိကိုတစ်စက္ကန့်အတွင်းရွေး glide ဆိုတာရွေးမှာပေါ့ okay လို့ရွေးပါတယ်အဲ့တော့အမြဲတမ်းဘောလုံးကိုလိမ့်နေတယ်ဆိုရင် forever ကိုထည့်မယ် control ထဲမှာ forever ဆိုတော့ရှိတယ်ထည့်လိုက်ဒီဘောလုံးကအမြဲတမ်းဆက်ပြီးလိမ့်နေတယ် okay stop အဲ့တော့ဒီဘောလုံးကိုကိုကညံနေဆိုလို့ရှိရင်နေအောင်လုပ်လို့ရတယ်အဲ့တော့ညံနေဆိုနေအောင်လုပ်မယ်မလုပ်ခင်ဒီအလံအစိမ်းလေးကိုနှိပ်တိုင်းဒီဘောလုံးလဲနေအောင်ဘောလုံးလိမ့်နေအောင်လုပ်အောင်အခုကကျတော့ဒီ block ကိုသွားနှိပ်နေအဲ့တော့အလံအစိမ်းနှိပ်မယ်အလံစိမ်းနှိပ်မယ်ဆိုရင် advanced မှာအလံစိမ်းလေးရှိရယူလိုက်မယ်အဲ့ဒါအလံစိမ်းလေးလုပ်အဲ့ဆိုဘောလုံးမြန်နေရင်ဘောလုံးမြန်နေအောင်နှိပ်အောင်လုပ်မယ်နှိပ်အောင်လုပ်မယ်ဆိုရင်ဒီနား1 second ကို2 second လုပ်လိုက်မယ်ဘာလို့2 second လုပ်လိုက်လဲဆိုတော့ဒီ8တန်ဖို့229ကနေပြီး8တန်ဖို့ -226 ထိရအောင်2စက္ကန့်ကြာမှာပေါ့ဒီကနေဒီထိရအောင်သူက2စက္ကန့်တွင်သူလိုက်ရအောင်သွားမှာပေါ့အဲ့တော့ဒီကနေဒီဘက်အစွန်ကနေပြီးတော့ဒီဘက်အစွန်ထိကို2စက္ကန့်ကြာအဲ့တော့ပိုပြီးနှိမ့်သွားပြီโอเคဒါလည်းနှိမ့်သွား2စက္ကန့်ကြာခုနကကြောင့်1စက္ကန့်တွင်လိမ့်သွားတာမြန်သွားတယ်အဲ့တော့ stop ဘောလုံးလိမ့်တာတော့ပြီးသွားပြီအဲ့တော့ခွေးပိုင်းရောက်ခွေးရခုံမယ်ခွေးရခုံမယ်ဆိုတော့ခွေးကဒီအပေါ်ကခုံမှာပေါ့နော်အပေါ်ခွေးခုံမဲ့ဟာကိုရှေ့ကျူတိုရီယယ်မှာတော့အပေါ်ကရွေရှာမှုပေါ်ကခုံတဲ့အပိုင်းကိုရှင်းပြပေးခဲ့ရပေါ့နော်
အခုလည်းအပေါ်ကအဲ့အတိုင်းကိုပြန်သုံးမယ်ဒါဆိုရင်အပေါ်ကခုံမယ်ဆိုတော့ motion ထဲမှာ chain y ဆိုတော့ရှိတယ် okay ဒီမှာ chain y အောင်ရေးမယ်ဟုတ်တယ်နှိပ်လိုက်တဲ့အပေါ်ခုံအောက်ပြန်ဆင်းမယ်ဆိုရင်ဒီ y နေရာမှာ minus အောက်ပြန်ဆင်းမယ်ဆိုရင်နှုတ်ကိုအဲ့တော့နှုတ်ဟုတ်တယ်ဒါပြန်ဆင်းအဲ့တော့အပေါ်တက်လိုက်အောက်ဆင်းလိုက်ကိုစတိုင်းလုပ်နေမယ်ဆိုရင် control ထဲမှာပေးရှိပေါ်ဆဲကတက်ပြီးတော့အောက်ဆဲကပြန်ဆင်းရော okay ဒါဆိုရင်ပြလိုက်တိုင်းပေါ်တက်လိုက်အောက်ဆဲလိုက်ဖြစ်နေအဲ့ဆိုရင်ဒီရာကိုလည်းဒီတိုင်းပဲအရင်တော့ကျတော့ဒီ green flag ကိုနှိပ်လိုက်တယ် green flag နှိပ်တိုင်းဒီအပေါ်တက်လိုက်အောက်ဆင်းလိုက်ဖြစ်မှာပေါ့နော်အခုက gain ဖန်တီးမှာဆိုတဲ့ကြောင့်အတုံးပြတဲ့ကိုယ်တိုင်ကကိုယ့်ဘာသာကိုခုံမယ်အဲ့တော့ပေးလေးကိုနှိပ်ပြီးခုံမလားကိုယ့်ဘာသာကို keyboard ကိုနှိပ်ပြီးခုံမလားဆိုတော့ကိုယ့်ဘာသာကိုရွေးချယ်လို့ရတယ်အဲ့တော့အရင်ဆုံးဒီခွေးလေးကိုနှိပ်ပြီးခုံစီအောင်ခုံမယ်ဆိုလို့ရှိရင် advanced တွေမှာ when the sprite click ဆိုတာရှိတယ်တစ်ချက်ယူလာဒီခွေးလေးတွေဒီ trace လေးတွေကိုဒီထဲမှာရှိတဲ့ object မှန်တယ်များ sprite လို့ခေါ်တယ်အဲ့တော့ sprite ကိုနှိပ်တိုင်းဒီအပေါ်ခုံမယ်ပေါ့အဲ့တော့ sprite ကိုနှိပ်တိုင်းခုံမယ်ဆိုရင်ဒီအခုအလန်စိမ်းကိုနှိပ်ကြည့်မယ်ဘောလုံးရွေးပြီးဒီခွေးခုံမယ်ဆိုတော့ဒီခွေးပေါ် click ချက်လုပ်မယ်ခွေးကိုနှိပ်မှခုံတော့ okay that's stop အဲ့တော့အခုကကြတော့ခွေးကိုနှိပ်မှခုံတာအဲ့တော့ခွေးကိုနှိပ်ပြီးမခုံချင်ဘူး keyboard က key ကိုနှိပ်ပြီးခုံချင်တယ်ဆိုလို့ရှိရင်ရတယ်အဲ့တော့ဒီဟာလေးကိုထုတ်လိုက်မယ်အဲ့တော့ဒီမှာဒါလေးကိုချက်နှိပ်မယ်အဲ့တော့ one space key press ဆို keyboard မှာရှိတဲ့ space bar ကိုနှိပ်ရင်ခွေးခုံမှာပေါ့ okay အဲ့တော့ space bar မနှိပ်ချင်ဘူးတခြား key တွေနှိပ်ချင်လည်းရတယ် space bar ပြီးတော့အများလေးရှိရဲ့အဲ့ဒီ down arrow အများလေးကိုနှိပ်လိုက်တာဒီမှာဒီကအများကြီးကြိုက်တာနှိပ်လို့ရတယ်နော်ကိုကြိုက်တာ up arrow down arrow right arrow left arrow အများကြီးရှိတယ်ဒီကတော့ space bar ပဲသုံးပါနော် space bar ကိုနှိပ်ခုံမယ်အဲ့ဒါဆိုရင်သွားကြည့်အောင် okay အခုကဘောလုံးမှလိမ့်တာနှီးနေဘောလုံးကလည်းပြန်ညံလိုက်အောင်ညံမယ်ဆိုရင်ဘောလုံးယူသွားမယ်အဲ့တော့နည်းနည်းညံလိုက်မယ်ဆိုတော့ 1.5 လောက်ထားလိုက်မယ် okay okay ဘောလုံးခုံကြော်အဲ့ဆိုရင်အခုခုံကြော်လိုက်တိုင်းအမှတ်တမဲ့ရအောင်တယ်တစ်ခါခုံကြော်နိုင်တမဲ့ရအောင်လုပ်မယ်နှစ်ခါခုံကြော်နိုင်နှစ်မဲ့ရအောင်လုပ်မယ်အမှတ်လေးတွေ score လေးတွေတက်လာအောင်လုပ်မယ်ဆိုလို့ရှိရင် variable တတ်မှတ်ပေးရမယ် variable ဆိုတာဘာဆိုတာနော်တန်ဖိုးလေးတွေတင်ထားတဲ့နေရာကိုဆိုလို့စင်တာအဲ့တော့တန်ဖိုးတင်ထားတန်ဖိုးဆိုတာဘာလဲဆိုတော့ခုနကခွေးကဘောလုံးခုံကြော်လိုက်တယ်အဲ့တော့ခုံကြော်လိုက်တိုင်းတတ်မှတ်ရမယ်အဲ့တော့ခုံကြော်လိုက်တိုင်းအမှတ်တမှတ်တယ်မယ်အဲ့အမှတ်တမှတ်တင်ထားလို့ရတယ်တင်ထားမဲ့နေရာကို variable လို့ခေါ်တယ်အဲ့တော့အဲ့ variable ကိုကိုယ့်ဘာသာကိုဖန်တီးလို့ရတယ်ကြိုက်တဲ့နာမည်ပေးလို့ရတယ်အဲ့တော့ make a variable အဲ့တော့ခုနရတဲ့အမှတ်ကိုဘယ်ထဲထည့်မှာလဲဆိုရင်0 score ဝယ်ရင် score အဲ့တော့ score ဆိုတဲ့ထဲကိုထည့်မယ်အဲ့တော့ခွေးတစ်ချက်ခုံလိုက်တိုင်းဒီမှာတမှတ်ရမယ်โอเคနော်အဲ့ဆိုရင် change my variable ဆိုတဲ့ဟာကိုရွေးမယ်sorry ဒါဘောလုံးကိုကြည့်ရမယ်ခွေးကိုကြည့်ရမယ်အဲ့တော့ change my variable ကိုရွေးမယ်ရွေးပြီးဒီမှာထည့်မယ်โอเคဒါကခွေးခုံမှာဆိုတော့ခွေးဘက်ကပဲရေးမှာဘောလုံးကသူ့ဘာသာသူလိမ့်နေတဲ့အပိုင်းပဲလုပ်မှာပေါ့နော်အဲဆိုရင် change my variable ဆိုတာကိုတစ်ချက်နေမယ်ခုနကကိုယ့်ဘာသာကိုလုပ်ခဲ့တာ score လို့ရေးလုပ်ခဲ့တာ score ရေးမယ်ကိုထားရတဲ့နာမည်ကိုပြန်ရွေးပေးလိုက်အောင်မယ်အဲဆိုရင် program run ကြည့်ကြအောင်โอเคဒါဆိုရင်နှိပ်လိုက်တိုင်းတန်ဖိုးတက်နေပြီโอเคအခုဒီ program လေးဖတ်ကြည့်မယ်ခွေးရခုံးပြီးအမှတ်တက်တယ်ခွေးခုံမခုံဒီ program ရက်မသွားဘူးခုံချင်းခုံမခုံချင်းနေဆိုတဲ့အနေထားဖြစ်နေအဲ့တော့အခုက game ကိုဘယ်လိုလုပ်မှာလဲဆိုတော့ခွေးကဘောလုံးကိုထိသွားတယ်ဒီ game ကရက်သွားအောင်လုပ်မယ်ခွေးကဘောလုံးကိုထိသွားတယ်ရက်သွားအောင်လုပ်မယ်ဆိုရင် control တစ်ချက်သွားမယ် control ထဲမှာဘာသုံးမလဲဆိုတော့ wait until ဆိုတဲ့ block သုံးမယ်
wait anti ဆိုတာ block ကကြတော့ wait anti ဆိုတာ pass ဖြစ်သွားတာအဲ့တော့ဘာအထိရင် pass ဖြစ်သွားမလဲဘာအထိရက်သွားမလဲဆိုတော့pass ဖြစ်သွားမယ်ခွေးရဘောလုံးအထိရက်သွားမယ်ဆိုတော့စမ်းစင်းဆိုတဲ့ block ထဲမှာရှိတယ်touching ဆိုတဲ့အောင်ယူလာပါယူလိုက်ထည့်လိုက်မယ်ဒီထဲကိုအဲ့တော့ touching ဒါ mouse pointer မှာဒီနားမှာ click တစ်ချက်နှိပ်မယ်ဘောလုံးအခုကခွေးဘက်ကနေရေးရတယ်ခွေးရဘောလုံးထိသွားရင်ရက်သွားဘယ်လိုရက်မှာဆိုတော့ဒီ program တစ်ခုလုံးရက်သွားအောင်လုပ်မယ်ဒီ game တစ်ခုလုံးရက်သွားအောင်လုပ်မယ်ဆိုရင် control ထဲမှာstop all ဆိုတဲ့ button block ရှိရပါတော့အဲ့ဒါတစ်ချက်ယူလာဒီမှာတက်ပြလိုက်အောင်မယ် okay ပြီးရင် advanced မှာ one green flag ဆိုတာဟုတ်ဒီမှာလာတက်ပြီအဲ့ဆိုရင်ဒီကုတ်တင်ကဘယ်လိုဖြစ်သွားလဲဆိုရင်အလံအစိမ်းနှိမ့်လိုက်တာနဲ့ဘောလုံးနဲ့လိမ့်မယ်ဘောလုံးကဒီတိုင်းကျွေ့လိမ့်နေမယ်စတိုင်းလိမ့်နေမယ်ပြီးရင်ဒီစတိုင်းလိမ့်နေမယ်ဘောဘယ်ချိန်ထိလိမ့်နေမှာဆိုတော့ခွေးရဘောလုံးကိုမထိမချင်းလိမ့်နေမှာတကယ်၍ခွေးရဘောလုံးသာထိသွားရင်ရက်သွားမှာဟုတ်နော်အဲ့တော့ခွေးရဘောလုံးကိုထိသွားရင်ရက်သွားမှာဆိုတော့ခွေးရဘောလုံးကိုမထိအောင်လို့ space bar ကိုနှိပ်ပြီးခုန်နေပေါ့အဲ့တော့ space bar ကိုနှိပ်ပြီးခုန်လိုက်တိုင်းအမှတ်တမှတ်တက်မယ်ခုံလိုက်တိုင်းတမှတ်တက်မယ်မခုံနိုင်ရင်ရက်သွားမှာโอเคဒီလမ်းကြည့်အောင်ဘာလို့ရက်သွားလဲဆိုတော့ခွေးနဲ့ဒီဘောလုံးနဲ့ထိသွားလို့ရက်သွားโอเคအခုသတိထားမိလားမသိခွေးကခုနကခွေးနဲ့ဘောလုံးနဲ့ထိသွားရင်ရက်သွားရက်ပြီးတော့နောက်ချိန်ပြန် run တဲ့ချိန်ကြတော့လေရက်သွားတဲ့နေရာခွေးရအပေါ်မှာခုနဘောလုံးနဲ့ထိသွားတဲ့အချိန်ကြီးမှာပဲဒီခွေးရအပေါ်မှာတန်းလိုင်းချိန်ကြီးအောက်မြေပြင်ကိုပြန်မရောက်တော့အဲ့တော့ခွေးကိုမြေပြင်ပြန်အောင်ထားမယ်ဆိုရင်ခွေးနေမဲ့နေရာကိုခွေးထားမဲ့နေရာကိုချိန်ဒီနားလေးမှာထားပေါ့နော်ခွေးအဲ့တော့ခွေးကို example -1 y -111 ဆိုတဲ့နေရာမှာခွေးကိုထားမယ်အဲ့တော့ဒီမှာ motion ထဲမှာ go to ဆိုတဲ့အမှတ်ကိုပြန်ရေး go to 8အဲ့တော့ဘာမှထားမှလဲဆိုတော့ဒီနားမှာထားမယ်အဲ့တော့အလံစိမ်းနေလိုက်တာနဲ့ခွေးရဒီနေရာမှာပဲရှိနေမယ်ဒီမှတ်မှာပဲရှိနေမယ်ဘောလုံးကတော့စတိုက်လိမ့်နေမယ်ခွေးနဲ့ဘောလုံးနဲ့မတိုင်ချင်းစတိုက်လိမ့်နေမယ်ခွေးနဲ့ဘောလုံးနဲ့တက်သွားရင်ရက်သွားမယ်โอเคရက်သွားပြီးပြန်ပြီးတော့အစားပြန်သွားတယ်အလံစိမ်းပြန်နေမယ်ခွေးရငကိုမူရင်းနေရအိတ်ဆန်ဖို့ -1 ဆိုတဲ့နေရာကိုပြန်ရောက်လာမယ်โอเคဒါတော့သွားကြည့်မယ်ဒါဆိုရင်ထိသွားရက်သွားပြီမကြော်နိုင်ဘူး sorry ရန်နှီးနေရန်နှီးနေမှုဒီဘောလုံးခွေးခုံလာနဲ့နှိမ့်နေတော့ဘောလုံးနဲ့မလုံဖြစ်ဟေးအဲ့ဒါခွေးကိုနည်းနည်းမြင့်မြင့်ခုံခိုင်းနေတယ်ဒါကို20ထားလိုက်ခွေးကနှိမ့်နေတော့ဘောလုံးကမလုံပေါ့နော်20โอเคဒါဆိုမချိန်နေမယ်အထီးပြန်sorry ခုံနေတော့အဲ့တော့ကျန်လောမခုံနိုင်တော့ဘောလုံးကိုမြင်ပေးလိုက်တော့ဘောလုံးတစ်စက္ကန့်ထားလိုက်တော့ okay လုပ်ပြီးထားတော့ okay stop ပြန်ရမယ်အခုဆိုရင်သတိထားမိလားမသိဘူးဒီအလံစိမ်းလေးကိုနှိပ်လိုက်တာနဲ့သူ့ program ရက်သွားရင်အလံစိမ်းကိုနှိပ်လိုက်တာဘောလုံးကပြန်လိမ့်အောင်အခုအလံစိမ်းလေးနဲ့ဘောလုံးကနောက်နောက်တစ်ချိန်နှိပ်တော့မှနှစ်ချိန်နှိပ်လောက်မှဘောလုံးကသွားတစ်ချက်သတိထားကြည့် okay ဒီမှာတော့တစ်ချက်နှိပ်ပြီမလာဘူးနောက်တစ်ချက်နှိပ်မှဘောလုံးကရွေ့အဲ့ဒါဘာဖြစ်လို့လဲဆိုလို့ရှိရင်ဒီဘောလုံးထားခဲ့တဲ့နေရာမှာနည်းနည်းerrorရှိနေတော့အဲ့ဘောလုံးနေရာတိကျပြန်ချဒီနားမှာထားမယ်အဲ့တော့ဘောလုံးက2 8တော့ပြန်ရေးလိုက်2 8y တန်ဖိုး140 -140 okay အဲ့ဒါပြန်သွားတယ်ဆိုပြီးခံလိုက် okay အခုတော့အလားသိပြန်စရအခုကနောက်တစ်ခုပါ error ရှိနေတယ်ဆိုတော့ဒီအမှတ်က score အမှတ်ကဂိမ်းကရက်သွားလို့ရှိရင်အမှတ်က3ညနေပြန်စမှာအမှတ်0ကနေပြန်စအခုကရက်သွားတယ်အမှတ်26နဲ့ရက်သွားတယ်နောက်တစ်ခေါက်ပြန်စ29ပြန်စ
ဟုတ်နော်အခု20ခွန်ပြန်စားအဲ့လိုမဖြစ်ရအောင်ဒီvariable ချိန်ပေးရမယ်အဲ့တော့သူ့ရဲ့ score mark ကို0အောင်ပဲထားမယ်ဆိုရင် set my variable ဆိုရယ် variable ဆိုရယ် block ပြန်သွားပြီးတော့ set my variable ယူလာပြီးလို့ရှိရင်ဒီထက်ထည့်ပေးမယ် okay ဒါဆိုရင်ရပြီပေါ့နော်ဒါဆိုရင် set my variable မှာခုနယူခဲ့တာ score လို့ယူခဲ့တဲ့ my variable click ခြင်းနဲ့ score ပြန်ယူဒါဆိုရပြီပေါ့နော်ဒီနားကုတ်တွေကဘယ်လိုဖြစ်မလဲဆိုတော့ ln ဆေးကိုနှိပ်လိုက်တာနဲ့ query ကဒီ example minus 1ဆိုတဲ့နေရာကိုပြန်ရောက်မယ်ပြီးတော့ဒီနား score ကဘယ်လောက်ပဲဖြစ်နေ0ပြန်ရောက်မယ်ခွေးနဲ့ဘောလုံးနဲ့မထိမချင်းဒီ program အလုပ်လုပ်နေမယ်ခွေးကဘောလုံးကိုထိသွားခဲ့ရင်ကျက်သွားမယ်ဒီ program တစ်ခုလုံးကျက်သွားမယ်ပေါ့နော်နောက်တစ်ခုကကလေးတစ်ချက်ကလေးနှိပ်လိုက်တာနဲ့တပြိုင်နက်တည်းဘောလုံးကလည်းသူ့အလုပ်သူ့လုပ်နေသူကတော့ဘောလုံးကလက်ပတ်ပြေးနေဘောလုံးပြေးနေပေါ့နော်ဘောလုံးလိမ့်နေမယ်အဲ့တော့ခွေးကဘောလုံးကိုမထိအောင်လို့မလုပ်မှလဲဆိုတော့ space bar ကိုနှိပ်ပြီးတော့ခုန်နေမယ်ပေါ့နော်အဲ့တော့ program run ကြည့်ကြအောင် okay ဒါထိသွားပြီဟောထိရဘာသာကိုလောမခုံနိုင်ပြင်နေ sorry okay ခုံ okay အဲ့တော့ခုံလိုက်တိုင်းအတန်ကြီးအောင်လောအဲ့တော့အတန်ထည့်အောင်စောင်းဒီကတော့ခွေးတိုင်းတင်နေ okay ခွေးတန်မထားဘူး gain နဲ့မှာ gain တန်တစ်ခုထားအဲ့တော့ဒီထဲမှာစောင်းဆိုတဲ့ထဲမှာsorry ဒီဟာတစ်ချက်နေမယ်အတန်ယူလို့ရတယ်တန်ကိုကြိုက်တဲ့အတန်ကြီးပေါ့နော်ဒီကတော့ usual တန်နဲ့ထားအဲ့တော့ဒီအတန်ကိုယူလာပြီးတော့ရှင်ဒီမှာထည့်မယ်ဒီနားလေးကဘယ်လိုဖြစ်သွားလဲစိတ်ပါနေခွေးအားခုံမယ်အတန်မြည်မယ်အမှတ်တမဲ့တက်မယ်မခုံနိုင်ရင်တော့ဂိမ်းရရက်သွားမှာပေါ့ဟုတ်ပြီနော်အဲ့တော့ရမ်းမယ်ရတော့ wow okay ဒါဆိုရင်နေရာနဲ့ဘောလုံးကိုတင်လျှော့လာဒီကခေတ်ကလက်ကမမြင်တော့ဘူးဘာမှမပြန်ထားဘူး okay yes okay အဲ့ဒါဆိုလို့ရှိရင်ဒါဂိမ်းရပြီပေါ့နော်နောက်ခံ background ထည့်အောင်နောက်ခံ background ဒီလုံးထည့်မယ်နောက်ခံတချင်းထည့်ပေါ့နော်နောက်ခံအဲ့တော့ background ပေါ်မှာ click တစ်ချက်နှိပ်မယ်အတန်ထည့်အောင် background အတန်ထည့်မယ်ဆိုရင်စောင်းပေါ့နော်စောင်းထဲမှာဒီနားတစ်ချက်နှိပ်မယ်ကြိုက်တဲ့အတန်ယူလို့ရတယ်ပေါ့နော်ကြိုက်တဲ့အတန်ဒီတန်ယူမယ်ဒီဓာတ်လေးလိုက်ပေါ့နော်အဲ့တော့ရွှေ့မယ်ဆိုရင်ဒီ background မှာအတန်ထည့်မှာဆိုတဲ့ကြောင့် background တစ်ချက်နှိပ်ထားပြီးလို့ရှိရင်ဒီအောင်ယူလာဒီတချင်းကိုအမြဲတမ်းအတန်ထွက်နေအောင်လုပ်နေမှာဆိုရင်အမြဲတမ်းလာနေလုပ်မှာဆိုတော့ forever ကိုထည့်တယ် forever ထည့်ပြီးတော့လို့ရှိရင်အလံအစိမ်းလေးကိုယူမယ်အလံအစိမ်းနှိပ်လိုက်တာနဲ့အလံအစိမ်းနှိပ်လိုက်တာနဲ့တပြိုင်တည်းဒီအတချင်းတန်လည်းအမြဲတမ်းစတိုက်ထွက်နေမယ်အလံစိမ့်နှိပ်လိုက်တာလည်းတပြိုင်တည်းဘောလုံးကလည်းသူ့ဘာသာသူရွေးနေမယ်အဆင်မပြေရွေးနေမယ်အလံစိမ့်နှိပ်လိုက်တာနဲ့ဒီခွေးအားသူ့နေရာမှာရှိနေပြီးတော့အမှတ်က0ကနေပြန်စမယ်ဘယ်ချိန်ကြီးလုံးနေမှာဆိုတော့ခွေးနဲ့ဘောလုံးနဲ့မထိမချင်းလုံးနေမယ်ထိရင်ရက်သွားပြီပေါ့နော် okay yeah okay ဒီနေ့ကတော့ဒီလောက်ပဲပေါ့နော်အဲ့တော့ကိုယ့်ဘာသာကို game လေးတွေကိုဖန်တီးကြည့်ရပါဒီချိန်ကတော့ရိုးရိုးရှင်းရှင်းဖြစ်အောင်မြင်အောင်လို့ဒီခွေးဒီဘောလုံးခွေးကဘောလုံးခုံပြပါတော့ကြော်ပြတာအဲ့တော့ဒီ game လေးကိုနမူနာထားပြီးတော့တခြား game တွေကိုဖန်တီးကြည့်ကြပါတခြားအရာတွေပေါ့နော် sprite လေးတွေအများကြီးသုံးပြီးတော့တခြားအရာတွေအများကြီးသုံးပြီးတော့ကိုယ့်ဘာသာကိုဖန်တီးကြည့်ကြပါ
အားလုံးကျေးဇူးတင်ပါတယ်